ကျောင်းသားတပိတ်စစ်ကြောင်းမှာပါဝင်ခဲ့တဲ့ကျောင်းသူမပူပူနဲ့ဝန်းရံပြည်သူကိုဝင်းကျော်မှုတို့ကိုပုံမှန်905ခါခွဲပါဝင်ပုံမှန်၄ခုနဲ့ဂျွန်လ17ရက်နေ့ကကမာရွတ်တရားရုံးမှာ၈ချိန်မြောက်ရုံးထုတ်ပြီးနောက်ဘာကသကျောင်းသားအချို့ကဖမ်းဆီးခံကျောင်းသားပြည်သူတွေကိုအ мян ဆုံးပြန်လွတ်ပေးဖို့တရားရုံးရှိမှဆန္ဒပြတောင်းဆိုခဲ့ကြပါတယ်။ဆန္ဒပြခဲ့ရမှာဖမ်းဆီးခံကျောင်းသားပြည်သူတွေကိုအ мян ဆုံးပြန်လည်လွတ်ပေးဖို့ကျောင်းသားပြည်သူအခြေမခံနဲ့အမျိုးသားပညာရေးဥပဒေအ мян ဆုံးပြင်ဆင်ပေးဖို့စတဲ့ကြွေးကြော်သံတွေနဲ့ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဖန်စီကန်ကျောင်းသူမပူပူကအခုဆိုရင်ကျမတို့ကိုမတရားဖန်စီထားကဒီမိုကရေစီဆိုတဲ့နိုင်ငံအောက်မှာကိုလိုချင်တဲ့အချက်တွေကိုတောင်းဆိုခဲ့ကြတာကိုအစိုးရကဒီမိုကရေစီမဆန်တဲ့မတရားပြုလုပ်ထားတာဖြစ်တယ်လို့အချုပ်ကားပေါ်ကိုပြန်လည်ခေါ်ဆောင်သွားစဉ်ပြောကြားခဲ့ပါတယ်ဘာကသကျောင်းသားတဦးဖြစ်တဲ့ကိုမုံကြီးကတရားရုံးရှေ့မှာဆန္ဒဖော်ထုတ်ရတာဟာမတရားဖမ်းခံထားရတဲ့ကျောင်းသားပြည်သူတွေကိုအ мян ဆုံးပြန်လွှတ်ပေးဖို့ဖြစ်ပြီးအခုဖမ်းဆီးခံထားရတဲ့ကျောင်းသားနဲ့ဝန်းရံပြည်သူအချို့တပိတ်ဖြိုခွဲစဉ်ကရဲတပ်ဖွဲ့ရဲ့အကြမ်းဖက်ရိုက်နှက်တာတွေကြောင့်နှစ်ဦးဟာဆေးရုံတင်ထားရတာကြောင့်စေကူတော်မှုတွေကိုလည်းတေချာစွာလုပ်ပေးစီလိုတယ်လို့ဆိုပါတယ်ဒါအပြင်မတ်ပူပူနဲ့ကိုဝင်းကျော်မှုတို့ကိုရုံပြောင်းစစ်ဆေးပေးဖို့တောင်းဆိုတာဖြစ်ပြီးရုံထုတ်တာ၈ချိန်ရှိတဲ့အချိန်အထိဘာမှမဆက်ရသေးဘူးလို့ကိုမုံကြီးကဆက်လက်ပြောပါတယ်။ဘာကသကျောင်းသူဖြစ်တဲ့မတ်ပူပူခေါ်ယတနာစုပူလိုင်းနဲ့ဝန်းရံပြည်သူကိုဝင်းကျော်မှုတို့ကိုကမာရွတ်ရဲစခန်းကပုံမှန်143ပုံမှန်145ပုံမှန်149ပုံမှန်905ခါခွဲလို့နဲ့အမှုဖွင့်အရေးယူထားတာဖြစ်တယ်လို့သိရပါတယ်။